โอเค Studio Classic ก็เลยบิวมาช่วยสบายเลยจนวันนี้ป้าจะเอาเปลี่ยนมาเลยสูงเช่น Recording Function คู่จะเอาจนเอาเปลี่ยนมาเช่นไปเลยปกติเนี่ยจะเอา Studio มาดี Produce เนี่ยแผ่นเนี่ยไปเลยเช่น F เนี่ยแผ่นเนี่ยบนนั้นคาลิสเลยเช่นจะเอา Avidon เนี่ยแผ่นเนี่ย Diamond Avidon Live 11 มาป้าเลย Function คู่มาป้าเลยสูงเช่น Tasteland Camino Correct Function คู่ป้าเลยอะไรอย่างดูด้วยต้องมันเลยสูงเช่น อุมาจอดีตีเสียไอ้บ่เนาะดิสตรีโอยาวมาตีแม่ดูดิสตรีโอมาตัดชิ้นยี่เดียดูดิถามว่ารู้เช่นเนี่ยอินสตรูเมนต์มาอีกว่าต้องมันเนี่ยจอดีเทมเบลันเนี่ยมาสเตอร์คลาสแต่ต้องมาสรุปเช่นตัวเนี่ยที่ชิ้นยี่เดียปงเซนโอเปียวไปไอ้บ่ตัวบลูเลสสรุปเช่นปงเมนอาเพียงตัวดิสตรีโอเร็วตัวอะไรตัวบิลมาจอดีตัดชิ้นโอโซบายตัวบีบอสบ่เนาะตัวภาษาการเนี่ยบิลมาที่บีบอสเนี่ยดิเทมบูดคู่ยาวเลยเดบิลูเช่นจังหวะดิตัวลูเจเน่เมโลด
တချင်းတပုတ်လုံးပြအောင်ရေးတယ်ပေါ့နော်အဲ့လိုလူတွေအတွက်အသုံးဝင်တယ်ဒါရရပါလဲဆိုလို့ရှိရင်ကျွန်တော်ဒီတချင်းတပုတ်ကို repeat လုပ်ပြီးတော့မှပေါ့နော်ဒီအစနေပြန်မရောမဲ့နဲ့ဒီကိုမှတ်ထားတဲ့ selection အတွင်းမှာပဲဥပမာ၄ပါးဆို၄ပါးစာ selection အတွင်းမှာပဲကျွန်တော်ဒီချင်းကို repeat လုပ်တော့မှာပေါ့နော် repeat လုပ်ပြီးမှကိုလိုချင်တဲ့အပိုင်းကိုပဲကျွန်တော်ဖြတ်ပြီးတော့မှသုံးမယ်ပြီးလို့ရှိရင်ကိုလိုချင်တဲ့အပိုင်းကိုပဲဖြတ်ပြီးတော့မှနောက်ပိုင်းမှာဆိုလို့ရှိရင်အဲ့အတန်းစင်ကိုပဲကျွန်တော်ကနောက်ဆုံး final မှာဒီကိုစိတ်ကြိုက်ဖြစ်တဲ့ဒီမိုပဲဖြစ်ဖြစ် final ပဲဖြစ်ဖြစ်ထုတ်ပြီးတော့မှတချင်းလုပ်လို့ရတယ်အဲ့ကြောင့်ကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီ set ပြီးကျင်တော့ပို့ပြီးတော့နားလဲမှာဖြစ်ပါတယ်ကျွန်တော်ကြည့်လိုက်အောင်ဒါကကျွန်တော်ဒီလောလောဆယ်ကျွန်တော်ကပြမှာပြမှာလဲဆိုလို့ရှင်ကျွန်တော်ဒီ loop ကိုလုပ်တဲ့နီးပေါ့နော်နီးလန်တစ်ခုကျွန်တော်ပြမှာဖြစ်ပါတယ်ဒါပထမဆုံးနီးလန်ပေါ့နော်အရင်ဆုံးကျွန်တော်ကဒီ drum beat ကိုနားထောင်ကြည့်ပေါ့နော်ไอ้ drum beat ป่ะเนาะไอ้ drum beat ကိုကျွန်တော်ကဘာလုပ်မလဲဆိုလို့ရှင်ဒီမှာကျွန်တော်ကဒီမှာဒီ insta take land ဆိုပြီးတော့ပေါ်လိုက်ပေါ့เนาะအဲ့မှာကျွန်တော်ကဒီ insta take land မှာဘာထည့်မလဲဆိုလို့ရှင်ကျွန်တော်ကဒီတချင်းမှာနောက်တစ်ဒီ drum beat ပေါ့เนาะပေါင်းကျင်တယ် fade ပဲဖြစ်ဖြစ်အဲ့ fade ပဲဖြစ်ဖြစ်ကျွန်တော်ဒီမှာ fade တစ်ခုပေါ့เนาะ fade ပဲဖြစ်ဖြစ်အဲ့ဒီမှာနောက်တစ် line ပဲဖြစ်ဖြစ်ကျွန်တော်တရားကိုယူလိုက်ပြီပဲဆိုပါတော့เนาะအဲ့ဒါဘလို့ဖြစ်လဲဆိုလို့ရှင်ဒီကောင်ကိုကျွန်တော်ကတည်ထားမှာကဒီကောင်ကြီးပေါ့နော်ဒီကောင်ကြီးကကျွန်တော်ကဒီ main ပေါ့နော်ကျွန်တော်ယူမယ်အတန်ဒီကောင်ကတော့ကျွန်တော်ဒီ secondary line မဲ့အတန်ပေါ့နော်အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်လဲဆိုလို့ရှင်ပုံမှန်ဆိုလို့ရှင်တော့ကျွန်တော်ကဒီဥပမာထားပါတော့ကျွန်တော်ဒီနားလေးကိုအဲကျွန်တော်ဆိုလို့ရှင်တာကကျွန်တော်ကအဲဒီလိုပေါ့နော်နားဒီနားလေးကိုကျွန်တော်ဒီအတန်ထည့်ချင်တာအဲ့တုံတုံနဲ့ထည့်ကျင်တာပေါ့နော်အဲ့အဲ့တော့ကျွန်တော်မလုပ်လို့ဆိုလို့ရှင်အဲ့ပုံမှန်ဆိုလို့ရှင်ကျွန်တော် take land ခေါ်ပြီးတော့မှအဲ့ take land အောက်ကိုဒီမှာ d trap ထည့်လိုက်တယ် trap trap ထည့်ပြီးတော့မှ d trap ထည့်လိုက်တယ်ပေါ့နော်ထည့်ပြီးတော့မှကျွန်တော်ကဒီမှာ selection map ပြီးတော့မှ under ခေါ်လိုက်တယ်ဒီနားဆိုလို့ရှင်လဲဒီနားဟာလေကျွန်တော်လိုချင်တယ်ဆိုလို့ရှင် selection map ပြီးတော့မှ under ခေါ်လိုက်တယ်အဲ့တော့ကျွန်တော်ကဒီ main vocal တန်းဘယ်လိုဖြစ်သွားမလဲဆိုလို့ရှင်ကျွန်တော်နားထောင်ကြည့်အောင်ဒီဟာပေါ့နော်ဒီကောက်မှာကျွန်တော်ဒီငကူရေကဒီfin fair ကိုလုပ်ပြီးသားပေါ့နော်အဲ့အတန်ကိုရတယ်ဒါမှမဟုတ်ရှင်လဲကျွန်တော်က taste land ညီအစ်ခေါ်ပြီးတော့မှကိုနောက်ဆုံး final လို့ရင်းတဲ့ဒီ trap line နဲ့ကိုထည့်လို့ရပါပေါ့နော်တခြားနည်းရကြတော့ကျွန်တော်ဒီအနောက်ပုံမှာပန်ခွာလိုက်လို့ရှင်တော့ဒီကောင်က underneath ဆီမလို့ဒီမှာဒီတန်လေးလို့ရင်းတယ်ဒီတန်လို့ရင်းတယ်ဒီတန်လို့ရင်းတယ်ဒီတန်လို့ရင်းတယ်အဲ့ဒါ taste land ကိုခေါ်ပြီးတော့မှကျွန်တော်ဒီ insert take land နဲ့ကျွန်တော်လုပ်တာပေါ့နော်အဲ့တော့ကျွန်တော်ဒီတခြင်းအားဘယ်လိုဖြစ်သွားမလဲဆိုလို့ရှင်ကောင်းမှာ fade fade ပါတခါလုပ်ပြီးသားပေါ့နော်ဒါကတနည်းနောက်တစ်နည်းကဘာလို့လဲဆိုလို့ရှင်ကျွန်တော်ကဒီမှာထားပါတော့ကျွန်တော်ဒီထဲကိုအဲယူလိုက်တယ်ယူကြအောင်ဒီကောင်ကိုပြန်ဖြတ်လိုက်တယ်ပေါ့နော်ပြန်ဖြတ်လိုက်ပြီးတော့မှကျွန်တော်ကဒီ audio twin ကိုကျွန်တော် record လုပ်မှာအဲ့တော့ကျွန်တော်ဘာနိုင်မလဲဆိုလို့ရှင် audio မှာကျွန်တော် record နေလိုက်မယ် hello hello testing hello testing hello testing ဒါကိုကျွန်တော်ပြန်ဖြတ်လိုက်တယ်ပေါ့နော် delete အဲဒါပုံမှန်တိုင်းပဲကျွန်တော်ဒီ line ပေါ့နော်ဒီ trap ဒီ trap line ကကျွန်တော်ဒီ trap line ထဲမှာထားပါတာဆိုလို့ရှိရင်ကျွန်တော်ဒီ၄ပါပေါ့နော်တမ်ပိုတရားပုံစံ၄ပါအဲအဲ့မှာကျွန်တော်ဒီထားပါတော့ကျွန်တော်ဒီသချင်းကိုဒီ looping လုပ်ပြီးတော့မှ
ကျွန်တော်ကဒီ code တစ်ခုကို cost progression တစ်ခုကိုတိဆောက်ထားပဲအဲ့တော့အတွင်းမှာကျွန်တော်တချင်းစုံမယ်ပေါ့နော်ကျွန်တော်ကတချင်းစုံပြမှာမဟုတ်ပေါ့နော်ကျွန်တော်ကဒီအဆိုတော်မဟုတ်တဲ့အတွက်ကျွန်တော်ကဒီမှာ recording တစ်ခုလုပ်ပြမယ်အဲ့မှာ hello testing hello testing hello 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 testing 1 2 3 hello 1 2 3 testing testing 1 2 3 hello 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 testing okay ကျွန်တော်ဒီမှာအခုဒါကျွန်တော်အခု hello testing လောက်တာကျွန်တော်ဒီ record fan နဲ့ပဲသဘောထားလိုက်ပါတော့အဲ့မှာမှာကျွန်တော်ဒီပုံမှန်ကြည့်မှဆိုရင်တော့ဒါဒီ client ပဲရှိနေမှာအဲ့မှာမှာကျွန်တော်ကဒီ taste land ကိုခေါ်ရလို့ရှင်ဒီမှာပေါ့နော်short taste land ဆိုပြီးတော့ခေါ်တယ်အဲ့တော့ကျွန်တော်နှိပ်လိုက်ပြီဆိုလို့ရှင်အောက်မှာကျွန်တော်ဖမ်းခဲ့တဲ့ server trap ပေါ့နော် trap အကုန်လုံးရဲ့ line တွေပေါ်လာလိမ့်မယ်အဲ့ဒါမှာကျွန်တော်က edit လုပ်ပြီးတော့မှတော်ရမယ်ဒီနားအတန်ကိုကျွန်တော်ကြိုက်တယ်ဒီနားအတန်ကိုကြိုက်တယ်ယူမယ်ဆိုလို့ရှင်ဒီ Okay ဒီနေ့ကကျွန်တော်ခုနပြောသလိုပဲအကုန်လုံးဒီ instrument တမားဖြစ်ဖြစ်ကျွန်တော်ဒီ 4K တမားပဲဖြစ်ဖြစ်ဒီနေ့ကလွယ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီတုံးလို့အဆင်ပြေတဲ့နီးလိုင်းလေးပေါ့နော်ဒီပြပြချင်တာကတော့ဒီလောက်ပါပဲကျွန်တော်ဒီနောက်နေ့မှာတခြားကြောင်းအရာတွေနဲ့ပြန်ပြီးတော့မှလာခဲ့ပါမယ်ကျမကြီးကိုအထူးကျူးဆက်ကြပါကျေးဇူးတင်ပါတယ်